UAB with you on your journey of life. 다지드린나샤리고부조그로레니네타마라타마로가괴우지조바윈타마라하우댕생노가얼른웨네레송비시리베야케자바레디그레미나바이가장고묘로카마마다지드린나샤마부조그로베고쩨마게라삐비냐마나이간드린나샤댕가우송게라바에이부조그로웨마로타마라우튼요가쩨땡30루난게라삐비ဘောကြောင့်မူကြီးမင်းအောင်လန်ကကြက်26သိန်းနဲ့ဝိထေတွေကိုလူတန်းခဲ့တာဖြစ်ပါတယ်။တမရဟောင်းဦးသိန်းစင်ကကြက်5သိန်းနဲ့ပြည်ခမ်းမျိုးပါတီဒိုဂရဟောင်းဦးထေဦးကကြက်73သိန်းစီလူတန်းခဲ့ကြပါသေးတယ်။ဒီကနေ့ကတော့ဘွဲကတော့တိုင်းနဲ့ပြည်နယ်အသီးသီးကအသက်85နှစ်ပြည့်ပြီးတဲ့တက်ကြီးတင်းနာဆရာ150ကိုဖိတ်ကြားကြတော့ခဲ့ရလို့လည်းသိရှိရပါတယ်။